ဘွေးလင်းထက်အောင်ကစက်တက်ကတော့ဆင်းလာလားခင်ဗျဟုတ်ကဲ့ကျွန်တော် DS 54ရပါခင်ဗျကိုပိုင်နံပါတ်ကတော့ဘယ်လောက်လဲခင်ဗျ G6136 ပါဗျနေဇတ်ဒေတာကိုဘွေးဘယ်တော့ကဘယ်လိုရောက်လာတာလဲခင်ဗျဒီနေဇတ်ဒေတာရောက်တာတော့ဒါရပိုင်းမရှိပါသေးဘူးဒါပေမဲ့ကျွန်တော်ရခင်ပုံအောင်ပြီးတော့နေရတာတော့ချက်ရဲ့ဝင်ကျင်တော့တော့ရှိပါပြီဘယ်တက်ကထွက်လာတာလဲခင်ဗျကျွန်တော် 3GAN ဒေတာတိုင်းစက်ထဏာကျုပ်ခမ928မိုင်းပြင်းမြို့နယ်ရပါခင်ဗျဘွေအခုလိုဘာကြောင့်စစ်တပ်ကိုစွန့်ခွာခဲ့တာလဲခင်ဗျတမရော်ဆိုတာကတိုင်းပြည်ကိုကာကွယ်ပေးရမယ်တိုင်းပြည်ရဲ့ကောင်းကျိုးပဲလိုလားရမယ်ပေါ့နော်အခုကတော့ပြည်သူလူထုကိုအကြမ်းဖက်တပ်ဖြတ်တာတွေနောက်ဆုံးဘုံကြီးတွေပိုင်းနဲ့ပြစ်ခတ်တာတွေကဒါကျွန်တော်ဘလို့မှလက်မခံနိုင်တာကြောင့်ကျွန်တော်ထွက်လာတာပါဟုတ်ကဲ့ဘွေအခုဒီနေရာရောဘလို့ရောက်လာတာလဲမြန်မာနိုင်ငံအကျိုးအတွက်ဆောင်ရွက်နေတဲ့အဖွဲ့အစည်းပေါ့နော်ဒီအဖွဲ့အစည်းကကျွန်တော်ကူညီပြီးတော့ဆောင်ရွက်ပေးတာပါကျွန်တော်လည်းအတပီးကြီးလေလမ်းမှာကျုံနေတယ်ပေါ့ဒီဝိုင်းဝန်းပိတ်စုပြီးတော့ဒါကျွန်တော်တို့ KTI ကနေဖမ်းပြီးတာတွေလိုင်းလံပြစ်ခတ်တာတွေပေါ့နော်ဒီလိုမျိုးတွေရှိပါတယ်တကယ်အဖွဲ့ကြီးလေဒါထိယူရတဲ့အဖွဲ့ကြီးလေရှိပါတယ်အခုဘယ်အဖွဲ့ကြီးဒေသမှာရောက်နေတာလဲခင်ဗျ CRPH နဲ့ပတ်သက်တဲ့ညီနိုင်ဆောင်ရွက်နေတယ်ပေါ့အဖွဲ့ကြီးတွေဒေသမှာပါပဲအဲ့တော့ဘိုးကြီးဘာဆက်လုပ်မလဲခင်ဗျတမတော်တွေဝင်ရောက်တဲ့အချိန်မှာအာနာရှင်စနစ်ကိုမရှိတော့ဘူးလို့သတ်မှတ်ပြီးတော့ကျွန်တော်တို့ဝင်ခဲ့တာပါဒါပေမဲ့ကန်ဆိုးစားနေပဲကျွန်တော်တို့တဲ့ဒုနေတခုနီးပါဖြတ်တန်းလာတဲ့ဒီမိုကရေစီရေးမှာရုံးပါတဲ့ဟိုနော်စေကောင်းအောင်အရှုရဲ့ဆုံးဖြတ်ချက်တွေကြောင့်ကျွန်တော်တို့အာနာရှင်စနစ်ကပြန်ပြီးတော့ပေါ်ထွန်းလာပါတယ်မျိုးသက်တအများပြားလဲဆုံးရှုံးရတယ်မြန်မာနိုင်ငံအကျိုးအတွက်ကျွန်တော်အမှန်တရားဘက်ကနေပြီးတော့ကျွန်တော်ရဲဝန်ရက်တည်မှာဒီတမတော်တဲ့မှာအများစုသဘောထားကဘိုးကြီးဘယ်လိုပြောနိုင်မလဲလက်ရှိမြန်မာနိုင်ငံအကြီးနဲ့ပတ်သက်ပြီးတော့ဒါဗျာကြီးတွေကတိကျတယ်စစ်တီပိုင်းကြီးကြတော့အတန်းပညာနည်းပါးလာရဲ့နောက်ပြီးတော့ဒီအင်တာနက်ကိုကောင်းကောင်းမွန်မွန်အတော့မချနိုင်ရင်တော့တချို့တွေကတော့မသိရှိပါဘူးအမိန်ပေးတဲ့လူကတော့အပေါ်ကအမိန်ပေးတဲ့ထားအောက်ကဘိုင်းနေရဘာကြောင့်အဲ့လိုဒီလောက်ကြီးပြင်းပြထန်ထန်ချိန်မုန်းနေတယ်လို့ထင်လဲဒါနိုင်ငံတကာစံနှုန်းတွေကဖြိုခွင်းမယ်ဆိုရင်လည်းကျွန်တော်တို့မသိသေးနိုင်တော့တဲ့နေရာတွေကိုဒါပြစ်ခတ်တာလို့လောက်ကပါအဲ့မဲ့တူကလူကြီးကိုအကြမ်းဖက်အမြင်ဖြစ်အောင်လက်ရှိတာဝန်ထမ်းဆောင်နေတဲ့လုံခြုံရေးအဖွဲ့တွေကိုအဲ့လိုအမြင်နေဖြစ်အောင်တို့ရိုက်သွင်းထားတာပါအများစုအမြင်ကတော့မတရားဘူးဆိုတာကိုမြင်တယ်ဒါပေမဲ့ဒီမတရားဘူးကိုဖော်ထုတ်နိုင်ဘူးအောက်မှာအပေါ်မှာတိုင်းပြည်အတွက်ဆိုပြီးတော့မှားရင်းနဲ့ယူဆတခုရောက်နေတာဗျကျွန်တော်တို့စစ်တပ်မှာကဖြစ်နေတာတခုကဒီလို့ရမှားတယ်မှားတယ်ဆိုတဲ့အရာကိုအထက်ကပြင်ပြလို့မရဘူးအထက်ကဒီဥစ္စာကိုလုတ်ကူလုတ်ခိုင်းနိုင်ရင်ဥစ္စာကိုကျွန်တော်တို့အောင်မြင်အောင်လုပ်ရမယ်ဥစ္စာမှားနေပါတယ်ကျွန်တော်မလုံနိုင်ဘူးပြောရင်ဒါဂျာရူးတက်ရေးနောက်ပြီးတော့ pressure တွေများစွာပေးပြီးတော့ထောင်ရအေးယူတာတွေချီကိုလုတ်နေတဲ့အတွက်ကြောင့်ဟိုလက်ရှိနေပြည်တော်ကိုင်တွယ်နေရတဲ့ခေါင်းဆောင်တွေကမှားတယ်ဆိုတာတည်တည်နဲ့ပဲလုံနေကြတာပါအဲ့ဒါကြောင့်မလို့လေတချို့တချို့ဆိုကျွန်တော်တို့လူတွေအားရှိဒီလို CDM ဆိုတဲ့အရာတစ်ခုမှပါဝင်လာတာပါဘိုးကြီးလိုလူမျိုးစစ်တပ်ထံမှာရာခိုင်နှုန်းအဖြစ်ပြောမဲ့ဆိုဘယ်လောက်ရှိတယ်ထင်လဲဖြစ်နေတာကိုသိတယ်ဒါပေမဲ့သူတို့ကိုယ်တိုင်လည်းမယုံထွက်နိုင်ဘူးအမှားကိုအမှားလို့မြင်တဲ့လူတွေ85ရာခိုင်နှုန်းကျော်ဖို့ပဲရှိသွားတယ်အောက်ကမရှိပါဘူးဗျလက်နက်မဲ့အရသာပြည်သူတွေကိုစနိုက်ပါနဲ့ပစ်တဲ့ကိစ္စကိုဘိုးကြီးဘယ်လိုမြင်လဲခင်ဗျစနိုက်ပါတော့သူကအဓိကတော့ဂျန်လူဘက်ကလက်နက်ကြီးပါတော့နောက်ပြီးတော့ကျွန်တော်စနိုက်ပါတူစနိုက်ပါပြန်လည်ပြစ်ခတ်ဖို့နောက်ပြီးတော့ဂျန်လူဘက်ကခေါင်းဆောင်တွေကိုပြစ်ခတ်ဖို့အဲဒါတော့ဟိုတက်မတော်တိုင်းပါပေါ့အဲလိုမျိုးထားကြတာစနိုက်ပါရဲ့ကြည်တန်ကြီးကျွန်တော်ရိုးကြည်တန်နဲ့မတူနည်းနည်းလေးရမ်းအပူပြင်းတယ်ပူပြင်းတဲ့အတွက်ကြောင့်သူကထိရောက်တယ်ပေါ့အဲ့ဒါကိုသူတို့ကလူလူကိုပြစ်ခတ်လိုက်တဲ့အချိန်မှာခေါင်းတွေပွင့်ပြီးပြူကြတော့လူလူကကြောက်တတ်ပြီးတော့ဒါကိုမထွက်လာတော့ဘူးဒီတစ်ခုကိုသူတို့ကရည်ရွယ်တာမင်းများတန်ပြီးသွားမယ်ပေါ့ဒီလောက်တိုင်းသူကဒါပေမဲ့သူတို့ထင်တယ်လို့မဖြစ်ပဲနဲ့အခုကလူရပူပြီးတော့တော့မှသားရုံနာကြည့်ပြီးတော့ဘုလုတ်လာကြတော့သူတို့ရည်ရချက်မအောင်မြင်ဘူး CRPH က Federal Army ပေါ်ပေါက်ဖို့ပြည်သူတို့ကြိုးစားနေတာရှိတယ်အဲနောက်ဒီတိုင်းသားတွေကလည်းတပ်ပေါင်းစုဖွဲ့ပြီးရင်ဆိုင်မှုဆွေးနွေးနေကြတာရှိတယ်အဲ့တော့တိုက်ပွဲတွေဖြစ်လာမယ်ဆိုရင်ဘလို့အခြေအနေလေးဖြစ်လာနိုင်လဲတိုက်ပွဲတွေဖြစ်လာနိုင်တယ်ဆိုရင်တော့ကျွန်တော်တို့ဒီ Federal တပ်မတော်ဘက်ကပဲအနိုင်ရမယ်လို့ပဲကျွန်တော်မြင်ပါတယ်ဒီအာဏာရှင်တွေဘက်ကနေပြီးတော့တပြေးပြေးနဲ့ဒူရင်အားလက်နက်အင်အားဒီနေရာဒီသားအချို့တွေကအနည်းငယ်ပဲရှိသွားတော့တယ်တမတော်တဲ့မှာအခုစစ်တီအင်အားစုစုပေါင်းဘယ်လောက်ရှိလဲခင်ဗျကျွန်တော်တို့လူ CDM လုတ်တဲ့သူတွေခွင့်မဲ့ပြက်ကွက်ဖြစ်နေတဲ့သူတွေတည်ဆုံတဲ့သူတွေဒီလိုမျိုးတွေနဲ့ဖြစ်နေရချင်တာကျွန်တော်တင်တာတော့3သိန်းကျော်ဝင်းကျင်လောက်ပဲရှိနိုင်တယ်ဗျတိုက်ပွဲတွေဖြစ်လာမယ်ဆိုရင်တမတော်တဲ့မှာရှိတဲ့တပ်သားတွေအရာရှိတရားတယောက်မကြံသေးတဲ့အထိပြန်တိုက်မလားဒါမှမဟုတ်ဘယ်လိုပုံစံမျိုးပြောင်းလာမယ်လို့ဘုန်းကြီးထင်လဲအခုနေတိုက်ပွဲဖြစ်တဲ့ဆိုရင်စကန်တစ်ခုဝင်တိုက်တယ်ဆိုရင်အရင်တော့အလိုမျိုးကြံကြံခံပြီးတော့မဆုတ်တန်းတိုက်မယ်ဆိုတဲ့သူဒီအနှဲငယ်ပဲရှိပါတော့တယ်တကယ်တမ်းဖြစ်လာရင်စွန့်ခွာမယ်သူဒီများပါတယ်ခင်ဗျလက်ရှိတမ်မတော်တွေကအရာရှိပိုင်းနေ Federal Army ဘက်နဲ့လာပြီးပူးပေါင်းမဲ့အနေထားတွေရှိလားရှိပါတယ်ဗျရှိပါတယ်ဘိုးကြီးလင်းထက်အောင်ဗာမြပြောကြင်ပါသေးလဲခင်ဗျတိုက်ပွဲဝင်နေကြတဲ့အနေနဲ့ရဲကမြန်မာနိုင်ငံအတွင်းကမျိုးသက်တဲ့လူငယ်တွေရောအကုန်လုံးပါအားမလျှော့ကြပါနဲ့ဆက်လက်ပြီးတောက်ခံနေထားပေးကြပါလာအနှဲငယ်အတွင်းမှာပဲကျွန်တော်တို့အောင်ပွဲတစ်ခုရမှာပါကျွန်တော်တို့ 100% ပါပဲဗျ